အားလုံးပဲမင်္ဂလာပါဆက်အမှန်ကွန်ပျူတာနဲ့ accountancy training center မှာပြန်လည်ကြိုဆိုပါရစေအခုလိုဗီဒီယိုလေးမှာပြန်လည်ဆုံတွေ့ရတဲ့အတွက်အရင်ပဲဝတ်တာပါတယ်ဆမဒီနေ့ပြန်ပြီး sharing လုပ်ပေးမဲ့ formula ပေါ့ဒီနေ့ပြန်ပြီးတော့မျှဝေပေးခြင်းနဲ့ function လေးရတော့ lookup function လို့ခေါ်ပါတယ် lookup function ထဲမှာသူကဆမတို့ပေါ့နော်တခြား function တွေကတော့အများကြီးရှိတယ်ဒါပေမဲ့အခုလောလောဆယ်ဆမပြောချင်တာက VLOOKUP function နဲ့ HLOOKUP function ကိုပြောချင်ပါတယ်အဲ့တော့ VLOOKUP function နဲ့ HLOOKUP function ကကြောတော့ဘာကွာလဲဆို VLOOKUP ဆိုတာဇယားအနေထားပေါ့နော်ဇယားအနေထား by ticket လိုက်ရေးထားတဲ့ဥစ္စာဆို VLOOKUP သုံးပြရမယ်ပေါ့ဇယားအနေထားက HLOOKUP သုံးဘယ်လိုပြောမလဲဆိုတော့ horizontal လိုက်ရေးထားမယ်ဆိုရင် HLOOKUP သုံးရမယ်ပေါ့နော်အဲ့တော့ဆမကရှီ1ကဥစ္စာကဇယားကကြောတော့ဆမတို့vertical လိုက်ရေးထားတာလေးပေါ့ item ထဲမှာ keyboard mouse pad ပြီးတော့ USB stick ပေါ့ဒီဘက်ကsheet 2ကိုတစ်ချက်သွားကြည့်မယ်နော် sheet 2မှာဆိုလို့ရှိရင်ကျတော့ဆမတို့ကအဲ့မှာဆိုလို့ရှိရင် item အဲ့လိုမျိုးပေါ့နော်ဒီဇယားပုံစံလေး꿰ပါတယ်ဒီဘက်ကဥစ္စာအဲ့ဆို sheet 2မှာရှိနေတဲ့ဥစ္စာက VLOOKUP HLOOKUP နဲ့သုံးရမယ် sheet 1မှာရှိနေတဲ့ကဟာ VLOOKUP သုံးရမယ်ပေါ့နော်အဲ့ဒါဆိုရင်ဆမတို့ဒီ VLOOKUP နဲ့ HLOOKUP လေးကိုသုံးကြည့်ကြရအဲ့တော့ VLOOKUP formula လေးဒီမှာရေးထားတယ်အဲ့တော့ VLOOKUP formula ကျတော့သူကပထမဆုံး VLOOKUP ညီမချင်း VLOOKUP ရေးမယ်ဆိုရင်သူက lookup value ဆိုပြီးကြာလာတဲ့အဲ့တော့အဲ့ဒီ lookup value ဆိုတာကျတော့ဆမတို့ lookup မင်းယူကြည့်ခြင်းတဲ့တန်ကြီးဟာဘေးတန်ကြီးကိုယူကြည့်ခြင်းတာလေပေါ့ဥပမာအဖြစ်ပေးရရင်ဆမတို့ကstudent မှာပေါ့ကျောင်းသားတွေနဲ့ပတ်သက်တဲ့အချက်တွေပေါ့နော်ကျောင်းသားတွေနဲ့ပတ်သက်တဲ့အချက်တွေစာရင်းဇယားတွေဖိုင်တစ်ခုတက်တက်ရှိရဆိုပါစို့အဲ့ဒီစင်းစဲရိုက်ထဲမှာဥပမာဆမအဲ့ဒီတည်းအကြောင်းသားတစ်ယောက်ပေါ့မောင်မောင်အကြောင်းသိချင်တာပေါ့မောင်မောင်ကဆမတို့ရှိမှာဗာတင်နှန်းတက်တာလေးပေါ့ပြီးရင်ဘယ်နေ့ကတင်နှန်းလာအပ်တာလဲပေါ့ပြီးတော့ဘယ်ကနေလာတက်တာလဲပေါ့ပြီးတော့ရင်သူကဘယ်နေ့မှတင်နှန်းနောက်ဆုံးပြီးသွားတာလဲပေါ့ဘယ်နှစ်ခုနှစ်ကလဲပေါ့သူနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေလိုချင်တယ်ဆိုတော့ဆမအခုသိချင်တာကမောင်မောင်နဲ့ပတ်သက်ပြီးသိချင်တာအဲ့ဆို lookup value ဒီမောင်မောင်အဲ့တော့ customer တွေထဲမှာဆိုလို့ရှိရင်ဥပမာပေါ့customer ကျွန်တော်တို့အယောင်စင်းတွေအများကြီးရှိရပေါ့ဒီနေ့ customer A နဲ့ပတ်သက်ပြီးသိချင်တယ်ပေါ့ customer A ကဘယ်အချိန်လောက်ဝယ်သွားတာလဲဘယ်နေ့ရလဲဘာပစ္စည်းတွေယူသွားတာလဲဘယ်လောက်ဖိုးဝယ်သွားတာလဲပေါ့ကုန်ပစ္စည်းဘယ်လောက်ပေးခဲ့ရလဲပေါ့အဲ့ဆိုလက်ကျန်ဘယ်လောက်ကျန်တယ်လဲပေါ့အဲ့ဆိုအဲ့ဒီသူနဲ့ပတ်သက်တဲ့အချက်ကိုပဲသိချင်တယ်ဆိုရင်အခုဆမတို့ lookup value ဒီအဲ့ဒီ customer A ဖြစ်တယ်ရလားအဲ့ဆိုရင်ဥမာ item တွေထဲမှာလည်းအခု item 10မျိုးရှိရပေါ့အဲ့ဒီ item 10မျိုးထဲမှာဆမကkeyboard နဲ့ပတ်သက်ပြီးသိချင်တယ်ပေါ့အဲ့ဆိုအဲ့ဒီ keyboard နဲ့ပတ်သက်ပြီးသိချင်တယ်အဲ့ဒီ keyboard ဒီ lookup value ဖြစ်တယ်အဲ့လိုပုံစံမျိုးအဲ့ဆို lookup value အကြောင်းလေးဆမနားလည်တာတော့ပြင်ရှင်းပြအောင်မင်းလည်းနားလည်မယ်လို့ထင်ပါတယ်အဲ့တော့နောက်ထပ် table array ဆိုတော့ဟုတ်ပြီမင်းလိုချင်နေတဲ့ lookup value ကဘယ်ထဲမှာရှိတာလဲဆိုအဲ့ဒီမင်းစရင်းနဲ့ဇယားလေးကိုအကုန်လုံးဆက်လက်ပေးဖို့လိုရပေါ့နော်အဲ့တော့အဲ့ဇယားအကုန်လုံးဆက်လက်ပေးပြီးသွားရင်ဟုတ်ပြီ VLOOKUP သုံးတာဆိုရင်ဆမတို့က column number ကိုသုံးမယ်အဲ့တော့ VLOOKUP သုံးပြီးသွားဆိုတော့ column index number ဆိုတာ column number ဘယ်လောက်ကဟာလဲလို့မေးရဥပမာပေါ့အခုဆမတို့ရဲ့ဇယားထဲမှာဆို item ရဲ့ price ကပေါ့အဲ့ဆို item column ဒီ F column မှာရှိရယ် price column ဒီ G မှာရှိရယ်ပေါ့အဲ့ဆိုဆမတို့က A ကနေသွားပြီးစရည်စရာမလို A ကဒီ1 B ကဒီ2အဲ့လိုသွားရည်စရာမလိုဆမဇယားလေးရိုက်ထားတဲ့ item ဒီ F မှာရှိရဒါပေမဲ့1 price ဒီ G မှာရှိရဒါပေမဲ့2အဲ့ဆိုရင်အဲ့တော့ column number 1 column number 2တွင်ရှိတော့ဟုတ်ပြီ unit ဆိုရင်လည်း column number 3တွင်ရှိတော့အဲ့ဒါဒီ column number ဖြစ်တယ်ပြီးရင်သူကလေ true နဲ့ false နဲ့စိတ်ကြိုက်နှစ်ခုရွေးလို့ရတယ်အဲ့တော့ true နဲ့ false နဲ့ကိုစိတ်ကြိုက်နှစ်ခုရွေးလို့ရတဲ့ထဲမှာကျမတို့က true ကကျတော့နီးစပ်ရာတန်ကြီးကိုပဲပြောပြပေးတာ true နောက်မှာသူက approximately ဆိုပြီးပါတယ်သူကဒီနီးစပ်ရာကိုပဲဖော်ပြပြဥပမာ keyboard ဥပမာ mouse ရှိမယ် mouse pad ရှိမယ်ပေါ့အဲ့လိုနည်းနည်းလေးနာမည်စလုံးပေါင်းလေးကွာတဲ့ကျောင်းသားရေပေါ့ဥပမာကျမတို့မှာထွန်းထွန်းဆိုရင်တောင်မှရိုးရိုး T1 ထွန်းတာနဲ့ H1 ထွန်းတာနဲ့ရှိရပေါ့အဲ့လိုမျိုးနီးစပ်ရာအဖြေတွေကိုဖော်ပြပေးရပေါ့နော် approximately ရကြောင့်false ကကျတော့ extract ဆိုတာအဲ့လိုသူနဲ့ပတ်သက်တဲ့အချက်ကိုပဲထုတ်ပေးတာပေါ့အဲ့လိုမျိုးအကြောင်းဆမတို့က false ကိုပဲအများဆုံးသုံးတာဖြစ်ပါတယ်အဲ့ဆိုဆမနဲ့တူဒီ VLOOKUP function လေးကိုသုံးကြည့်ကြအောင်အဲ့တော့ VLOOKUP function လေးမသုံးခင်မှာဆမကလေဒီဆမရဲ့ဇယားကိုဆမလေးမနေ့ကဆမတင်ပေးထားတဲ့เนาะ formula လေးမှာရိုးရိုး table နဲ့ format s table နဲ့ကွာဆက်ဆက်လေးကိုဆမပြောထားတယ်အဲ့တော့ဆမဒီဇယားလေးမှာပေါ့เนาะဒီ format s table လေးသုံးကျင်တယ်အဲ့ဆို format s table လေးတွားပြီးလို့ကြည့်အောင်အဲ့ဆို home tab ထဲမှာရှိတဲ့ style group တွေက format s table လေးတွားယူမယ်အဲ့ဒီ format s table ထဲမှာ my table header ဆိုတဲ့ဥစ္စာလေးကလေးပေးပြီး okay ပေးရုံပဲအပြင်ဆမဒီ data validation လေးပါတင်ခြင်းတယ်အဲ့တော့ data validation ကဘာလဲဆိုဥပမာပေါ့ဒီနေရာမှာဆမ keyboard ကိုလို့ရှင် keyboard လို့ရိုက်နေရမှာအဲ့တော့ဆမမရိုက်ရှင်ဘူးရွေးခြင်းတယ်
ဆမ item နဲ့ keyboard ဆို key လို့ရေးလိုက်တာနဲ့ keyboard လို့ကြာလာစီခြင်းနဲ့အဲ့လို့ရေးလိုက်တာနဲ့ mouse လား mouse pad လားရွေးချယ်စရာရှိမှာပေါ့အဲ့လိုမျိုးကြာလာစီခြင်းနဲ့ဆိုဆမတို့ကဘာလုပ်ထားလို့ရလဲဆို data validation လုပ်ထားလို့ရတယ်အဲ့တော့အဲ့ဒီ data validation နဲ့ပတ်သက်တဲ့အချက်ကိုဆမနောက်ကျရင်ပြင်ပြီးတော့လည်းရှင်းပြပေးပါအောင်မယ်နော်အဲ့တော့ data တစ်ထဲမှာလေဆမတို့ data validation data 2ဆိုတဲ့ group ထဲမှာ data validation ဆိုပြီးရှိရအဲ့ဒီ data validation မှာသုံးကြည့်ရအောင်အဲ့ဒီ data validation လေးထဲမှာဆမက setting ဆိုတဲ့ခေါင်းစဉ်လေးရဲ့အောက်မှာ allow ရဲ့အောက်က any value ဆိုတဲ့နေရာမှာဆမ list လေးကိုယူလိုက်မယ်အားကြောင့် list ကိုရွေးရလဲဆိုဆမတို့လိုချင်တာဒီ list ဘောမျိုးလုပ်ချင်တာ list ဆိုတာ drop down list တွေပိုင်းနဲ့လုပ်ချင်တာ哦အဲ့တော့ဆမဒီ list ကိုရွေးတယ်အဲ့ဒီ list ကဘယ်ဟာကြီးလဲဆိုရင်ဒီဆမတို့ရဲ့ဒီဘက်ကဇယားပေါ့ဆမတို့မူလရှိနေတဲ့ဇယားတွေရှိသော item တွေဖြစ်ပါတယ်အဲ့ဆိုအဲ့ဒီ item တွေဒီဆမတို့ list တွေဖြစ်တယ်အဲ့ဒါလေးပဲပြီးရင် okay ပေးပဲအဲ့ဆိုရင်ဆမဒီ item အောက်မှာ click ချတာနဲ့ပြီးမှ keyboard ဆိုရင် keyboard ကိုရွေးအောင်မယ် mouse ဆိုရင် mouse ကိုရွေးအောင်မယ်တော့ဒီမှာ drop down တဲ့ပုံစံမျိုးလေးကြာလာတာပေါ့အဲ့ဒါဒီဆမတို့ရဲ့ data validation နဲ့ပြန်ခေါ်တာအဲ့ဆိုဆမ data validation ခေါ်တာလေးနောက်တစ်ခါပြပြချင်ပါတယ်data validation နဲ့ကိုသွားတယ်data validation နဲ့မှာဆမတို့က allow ရဲ့အောက်မှာ whole numbers တွေ any values တွေဖြစ်နေရင် list ကိုရွေးပေးပါအဲ့တော့အဲ့ဒီ list ကိုရွေးပြီးသွားဆိုရင်မင်းလိုချင်တဲ့ဒီ source ရဲ့အောက်မှာဆိုဘယ်ဟာတွေလဲဆိုရင် item ရဲ့အောက်ကဟာတွေဖြစ်တယ်အဲ့ဆိုဆမ item ရဲ့အောက်ကဟာဆက်လက်ပေးပါတယ်ဆက်လက်ပေးပြီး okay ပေးပါတယ် okay ပေးပြီးရတဲ့ဒီမှာဆမဒီkeyboard keyboard ဆိုရင်လည်း keyboard နဲ့ပတ်သက်ပြီးတော့ရေးလိုက်တာနဲ့ဒါဆိုလို့ရှိရင် keyboard နဲ့ပတ်သက်ပြီးကြာမယ်ပေါ့တကယ်လို့မရေးချင်ဆိုလို့ရှိရင်လည်းဆမတို့က DB ရဲ့ဥစ္စာလေးနဲ့ try လို့ရပါတယ်အဲ့ဒါလေးနဲ့ try ကြည့်ရပေါ့အဲ့ဆိုဒါဒီ data validation ရဲ့ list ကိုတောင်းသွားတာပေါ့ okay အဲ့ဆိုရင်ဆမရဲ့ data validation လေးဟို list လောက်တာလေးကိုရမယ်လို့ထင်ပါတယ်အဲ့ဆိုဆမ VLOOKUP function လေးစသုံးကြည့်မယ်နော်အဲ့တော့ VLOOKUP function လေးစသုံးခြင်းတဲ့အတွက်ညီမချင်း VLOOKUP မင်းစအဲ့တော့ဆမဒီ lookup value ဒီဘယ်ရဲ့တန်ကြီးလဲ item ထဲမှာ mouse ရဲ့တန်ကြီးကိုလိုချင်တာအဲ့ဆို mouse ပြီးရင် table array ဆိုတဲ့အတွက်ဒီဇယားကွက်အကုန်လုံးဆက်လက်သွားပေးမယ်အဲ့ဒီဇယားထဲမှာ column number ဘယ်လောက်ကဟာကိုလိုချင်တာလဲဆိုဆမ item ဒီ column number 1 price ဒီ column number 2ဆိုတဲ့အတွက် column number 2တွင်ရှိသော price ကိုလိုချင်တာပါအဲ့ဆိုဆမဒီနီးစက်ရအဖြစ်မလိုချင်ဘူးတိကျ extra map လုပ်ချင်တာတိကျ track စေချင်တာသူနဲ့ပတ်သက်ရင် mouse နဲ့ပတ်သက် mouse နဲ့ပတ်သက်တဲ့အမောင့်ပဲသွားစေချင်တာအဲ့ဆိုရင် extra map ကိုရွေးမယ်အဲ့တော့ false ကိုရွေးပါတယ်ရွေးပြီးရင် queen bait enter ခောက်ပါတယ်အဲ့ဆိုဆမဒီ mouse ဘယ်နှလုံးရောက်လိုက်တာလဲဆို9လုံးရောက်လိုက်တယ်ပေါ့အဲ့ဆို mouse ဆိုတဲ့ column လေးမှာဆမကprice နဲ့ unit နဲ့မြှောက်ထားခြင်းလေးကြာလာခြင်းနဲ့ပေါ့ကြာလာစေခြင်းနဲ့ဆိုရင် enter ခောက်လိုက်အောင်ပါပဲokay အဲ့ဆိုရင်နောက်တစ်ခုကိုထပ်ပြီးတော့ပေါ့နော်ဒီဆမရဲ့တိခွန်900ကြာလာတာနဲ့တက်ကီးလေးခေါ်လိုက်တာနဲ့ဒီဘေးမှာမြားကောင်းလေးပေါ်လာတယ်အဲ့ဒီမြားကောင်းလေးကနေပြီးတော့ဆမကmouse pad ရွေးလိုက်တယ်အဲ့ဆို mouse pad ကဒီမှာ1000ကျတယ်အဲ့ဆိုဒီမှာ3ခုရွေးရောင်းလိုက်တယ်အဲ့ဆိုရင်ဆမဒီနောက်ထပ်တက်ကီးထပ်ခေါ်လိုက်တက်ကီးထွက်ခေါ်လိုက်တာနဲ့နောက်ထပ်အောက်ကို auto လေးကြာလာတယ်အဲ့ဒါဒီ data validation နဲ့တခါတည်းပါလာတဲ့အပြင် format sd ပဲသုံးထားခြင်းအတားချက်နောက်ထပ် equation တွေကိုနောက်ထပ်ထပ်ပြီးရေးစရာမလိုသူ့ဘာသူ auto ဖြစ်သွားရဲ့ပေါ့အဲ့ဆိုအခုဆမပြောပြသွားတယ်data validation ကိုရမယ်ဆိုရင်ဆမအဲ့ဆို VLOOKUP function တွေကိုနောက်တစ်ခေါက်ထပ်ပြီးရေးပြပါမယ်နော် okay အဲ့ဆိုနောက်တစ်ခေါက်ရေးမယ်ဆိုတော့ညီမချင်း VLOOKUP ခွင်းစာ lookup value ဆိုတဲ့အတွက်ရှေ့က item ထဲမှာပေါ့မှာဘယ်ထဲကလဲဆိုဒီဇယားနောက်ဒီဘက်ကဇယားအကုန်လုံးထဲတွင်ရှိပါသည်အဲ့ဒီဇယားအကုန်လုံးဆက်လက်ပေးပြီး comma အဲ့ဒီဇယားထဲမှာ column number ဘယ်လောက်ကဟာလဲဆိုရင်ဆမတို့လိုချင်တာ price ကိုလိုချင်တာ price ဒီ column number 2မှာရှိရမလို့ column number 2တွင်ရှိတော့ comma ဟုတ်ပြီ column number 2တွင်ရှိတော့ပြင် true or false မှာဆမဒီ false ကိုရေးပါမယ် false ကိုနှစ်ချက်ဆက်တိုက်ခေါ်ရေးပြီးရင် queen bait enter ခေါ်ရမှာပဲ okay အဲ့ဆိုဒီမှာ auto ကြာသွားပြီပေါ့အဲ့ဆိုနောက်တစ်ခုမှမင်းပါရောင်းလိုက်တာလဲရောင်းလိုက်တဲ့ဥစ္စာလေးကိုရွှေ့လိုက်တာနဲ့ဒီနောက်မှာသူ့ရဲ့တန်ကြီးကကျသွားပါတယ်အဲ့ဆိုဆမဒီမှာနှစ်ခုရောင်းလိုက်တာနှစ်ခုရောင်းလဲဆိုနှစ်ခုရွှေ့လိုက်အောင်ပဲ okay အဲ့ဆိုနောက်တစ်ခုမှ auto ကျစေခြင်းလဲဆိုတက်ကီးလေးနဲ့ထပ်ခေါ်သွားနော် keyboard မှာရှိနေတဲ့ TAB တက်ဆိုတဲ့တက်ကီးလေးနဲ့ခေါ်သွားမယ်ဆိုရင်အောက်ကို formula လေးက auto ကျနေပါလိမ့်မယ်ကဲအဲ့ဆိုလို့ရှိရင်ဇမခုပြတော့ VLOOKUP function နဲ့ data validation လေးကိုနားလည်မယ်လို့ထင်ပါတယ်ဇမဒီအရင်တက်ပြီးအရင်သိပြီးမျှဝေတာမဟုတ်ပါဘူးဘာလို့အဲ့လိုမျိုးလေးထက်ကဗီဒီယိုတိုင်းမှာပြောတာလဲဆိုရင်အရင်ပေါ့နော်ဘယ်လိုပြောမလို့ဆမဒီ trade ကြီးနဲ့တင်ပြီးtrade ကြီးနဲ့အရင်ပြောပြရလဲမဟုတ်ပါဘူးဆမဒီလည်းလေ့လာနေစေဆရာတယောက်ပါဒီ video file တွေတင်တဲ့ဆရာတွေဆိုရင်ဒီထဲမှာဆိုရင်ဆမရဲ့ဆရာတွေတင်ဆရာမြင့်ဆရာတွေအများကြီးရှိပါတယ်အဲ့ဒီဆရာတွေတင်တဲ့ထဲမှာငါဒီနေ့ဗာရလိုက်တာလဲဆိုအဲ့လေးကိုလေ့လာတယ်ပြီးရင်လက်တွေ့အသုံးချနိုင်အောင်တွေးကြည့်ပြီးပြန်ပြီး sharing လုပ်တယ်အဲ့လောက်ပဲရှိပါသေးရဲ့
အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဆရာမ VLOOKUP function လေးနဲ့ data validation လေးကိုနှစ်ခုပေါင်းပြီးပြောပြသွားတာကိုအဆင်ပြေပဲလို့ထင်ပါတယ်။နောက်ဗီဒီယိုလေးမှာလည်းပြန်လည်ဆုံတွေ့ကြပါစို့နော်။ဒီနေ့ညတော့ဒီဗီဒီယိုလေးနဲ့တင်အဆုံးသတ်လိုက်ပါတယ်။စိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်ပြည့်စုံကြပါစေမင်္ဂလာရှိတဲ့ညချမ်းလေးလည်းပိုင်ဆိုင်ကြပါစေလို့ဇမ်မန်ကွန်ပျူတာနဲ့ accountancy training center ရဲ့ founder ဒေါ်မေတ္တချမ်းမစုမုံခေါင်တားပေးလိုက်ပါတယ်ရှင်။